ဟုတ်ပါပါရှင်။အော်ဟုတ်ကဲ့။နေရာထိုင်ခင်းတော့မျိုးလုံးဝအဖြစ်စီးခံကြတော့အမိုးကပဲဖြစ်နော်အခင်းပဲဖြစ်။အော်ဟုတ်ကဲ့။တိုင်ပဲဖြစ်ဒါတွေအားလုံးအလိုအားနေလိုအပ်နေတယ်ပေါ့နော်။ဟုတ်ကဲ့ကျွန်တော်ကြားသိရတော့ engineer 65 inch လောက်ရှိတဲ့အထက်မှာအာ180နီးပါးလောက်လုံးဝပျက်စီးသွားတယ်ပေါ့ပြန်နေလို့မရအောင်ပျက်စီးသွားတယ်ကြံနေဆိုရဲ60 90လဲအမိုးတွေပေါက်ပြီးတော့တို့ဘုံနေချလို့ပျက်စီးရောအမိုးတွေအကုန်ပေါက်နေတော့ကြားသိရတယ်ပေါ့အခုလက်ရှိအခုပြန်လာပြီးတော့ပြန်နေကြရခင်မှာအမိုးကမရှိတဲ့ပြည်ပြည်ဘလို့နေကြရအခုလက်ရှိရှိတဲ့နေသားမှာဘလို့နေကြလဲဆိုတော့တချို့ကြတော့နော်မှာအင်တာတိုင်းအင်တာထဲမှာဝင်နေတဲ့လူတွေရှိတယ်ဒီချိုခန်းတလုံးကြံတယ်ဒီချိုခန်းထဲမှာဝင်နေတဲ့လူတွေရှိတယ်မှာကျောင်းမိသားစုလေးငါစုမှရှိတဲ့ဒဲအိမ်တလုံးစုပေါင်းပြီးတော့နေထိုင်နေတယ်။ဟုတ်တော်တော်ဒါဆိုရင်ပြီးခဲ့တဲ့ဘူရောလီရောအရန်အေးတဲ့ချိန်ဖြတ်တန်းချိန်မှာကလေးတွေတက်ကြီးရွယ်တော်တော်ခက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 ်နေကြရမှာပဲနော်။ဟုတ်ကဲ့ရှင်။ဟုတ်ဟုတ်ကဲ့ဟုတ်ကဲ့။ဟောကျွန်တော်ဟိုပါလေးစားလဲလေးစားပါတယ်။ဖက်စင်မိစားတဲ့ဖြည့်စည်းမှုကိုရင်ဆိုင်တောက်ခံပြီးတော့စီစီယုံနဲ့သားသမီးမိဘတွေစောင့်ချက်တဲ့တို့လည်းကျေးဇူးတင်ပါတယ်။ကျွန်တော်တို့ဒါဆိုရင်ပြည်သူလူထုတင်ပြပြီးတော့ဒီရွာကြီးတွေလိုအပ်တဲ့အမိုးကာနဲ့အခင်းပေါ့နော်။နောက်ဆောင်ပေါ့။ဒါအခုကျွန်တော်တို့ညာတော့တက်နေတော့ရရှိအောင်ကျွန်တော်တို့ကြိုးစားပါမယ်။ကျွန်တော်ကျမ်းမာရင်လည်းပတ်သက်တဲ့အားတွေရောအခြေအနေဘယ်လိုရှိလဲ။ကျမ်းမာရင်ပတ်သက်တဲ့ဆေးဦးကဲလင်းရပေါ်မှာပြန်ရတယ်နော်။ဒီကဒေတာခံကြတော့ဆေးပင်ကတက်မဲ့လို့ရှိတယ်။ဒါပေမဲ့ဆေးဝါလည်းဝယ်ဝယ်ထားလို့ရှိတယ်။ဒီကျွန်တော်တက်နေတဲ့ကြိုးစားရေးဆောင်ရွက်ပြီးတော့ဟုတ်ကဲ့။ဆိုဒီနေ့ကကျွန်တော်အတွက်ကျွန်တော်တို့ဒီကရနီတန်းမှာ live plan လို့ဒီလူလူကိုညီတဲ့စာအိပ်ပေါင်းဆိုရင် 3,595 အိမ်မြောက်ဖြစ်ပါပြီ။အဲဒီနေ့ကတော့ဒီမှာအိတ်စိတ်ပေါ့နော်။အိတ်စိတ်လူတယောက်ကိုဒါ4ဘူးနှုံးမဲ့ရတယ်ပေါ့ရှိတယ်။လူပေါင်းများများ4ဘူးနှုံးမဲ့နော်။အလောက်များပြတော့စာလည်းဝယ်ရရန်ခက်တယ်ပေါ့။ကဲဒါကတော့ဘွေးနေမျိုးစဉ်ရဲ့တော့လှူနှမ်းနေတဲ့ဗီဒီယိုဖိုင်လေးဖြစ်ပါတယ်နော်အဲ့တော့ဗီဒီယိုဖိုင်အရှိကိုကြည့်ရှင်နေဆိုရင်ဘွေးနေမျိုးစဉ်ရဲ့နေမျိုးစဉ် YouTube channel မှာတွားပြီးမှကြည့်လို့ရပါတယ်နော်ဒီမှာတော့သူ့ရဲ့လှူရှာမှုတွေကိုကျွန်တော်အများနဲ့တင်ပြနေကြဖြစ်တဲ့အတွက်ပေါ့နော်တင်ပြတာဖြစ်ပါတယ်တကယ်ပဲပေါ့နော်လေရင်ဘုံကျဲဖို့ပြန်ဝဲနေတဲ့ဂျားရံနဲ့လှုပ်ဆောင်နေရတာလည်းတကယ်ပေါ့နော်အသက်ဆုံးပြီးလှုပ်ဆောင်နေတာတွေ့ရတကယ်ပဲလေးစားခွန်ယူပါတယ်နော်โอเคကျွန်တော်နောက်ထပ်ကြည့်ရမှာတော့ဒီပေါ့နော်ပင်လယ်ဘူးမြို့ကြားတဲ့ကိစ္စနဲ့ပတ်သက်ပြီးကြောင်စိုးဦးကဘာတွေဟောင်းနေလဲဘယ်လိုပြောင်းလဲပြောင်းစားနေပြောနေလဲဆိုတာကိုကျွန်တော်ကြည့်ရမှာဖြစ်ပါတယ်အဲ့တော့ကြောင်စိုးဦးကဘယ်လိုဟောင်းနေလဲကိုစီကဘယ်လိုရိုက်ချလဲကျွန်တော်တစ်ချက်တော့သွားပြီးကြည့်လိုက်အောင်အားလုံးအမလေးအဲ့တော့ကျွန်တော်နေလေကျွန်တော်ကိုကိုစီတိုင်းဟူကိုစီဖုန်းဆက်လာတဲ့အချိန်မှလေဗီဒီယိုကောနဲ့ကြားရတာကျွန်တော်ပြတ်နေနော်နောက်အခြားလူတွေအပစစ်တီးတဲ့ဟာ Telegram channel မှာတော့တာမန်လူတွေကြည့်လို့ရတယ်ဗျာအမဝင်ကြည့်ပြီဟုတ်တယ်မလားဘာလဲအခုဖမ်းခံချိန်ခါနေတော့ဘာမှမအောင်ဘာလို့လဲမှာဟမ်ဒါတော့မှဘာဒီကကံကိုကယ်ထုတ်နိုင်ပြီတော့ပေါ့နင်းတော့နင်းတော့ဖာချချက်ကြီးပေါ့ဗျာကျွန်တော်အနေနဲ့ဒီပြလူမှာတော်ထမ်းတော့မယ်တော်သားကြီးတို့ကတူရတဲ့နေအောင်သုံးမှုတို့ကကျွန်တော်ငါးသိန်းပေါ့ဗျာကျွန်တော်ငါးသိန်းကြီးပေါ့ညောင်းမယ်ရအောင်မလုပ်ပါနဲ့ငါးသိန်းကြီးတော့ကွာဟမ်မင်းတို့ပြောတော့ခွက်ခေါက်တွေခွက်ခေါက်တွေနဲ့ငါတို့ဘက်အချမ်းငါးသိန်းဆိုရင်ကွာတသိန်းကို600တဲ့အတွက်65လီ30 300ဒါငွေ300ပဲရှိတယ်။ငါတော်နိုင်ရေးစည်ရင်ပါလေ။တော်နိုင်ရေးအတွက်ထဲ့မဲ့လူတွေလာကြည့်လိုက်။900 1000 5000 1000 ကြည့်လိုက်။မင်းတို့မြန်မာစတန်ဒတ်အာမီအတွက်ဘန်းငွေ300လေးလှူရ။မရှက်ဘူးတော့ကွာ။မင်းတို့စကားနဲ့ထည့်ပြောနေတယ်ဒါကြီးကို။မင်းတို့ပြောတော့နိုင်ငံနဲ့စီးရဲသတင်းထဏာကြီးဆိုဟမ်ဘန်းငွေ300ဟာ။ဒါကအနည်းတော့နည်းအနည်းတော့ပြောတာမဟုတ်ဘူး။ငါတို့ပြောတာကနည်းလို့အဖြစ်တင်တာပေါ့ငါတို့ပဲအချမ်းကိုပြောလိုက်ဖောက်ခေါက်ပြီးဘာဖြစ်တယ်ညာဖြစ်တယ်တနောင်းစားတွေဟုတ်တယ်ဟုတ်တယ်မင်းတို့ပဲအချမ်းမှာလုတ်တဲ့ဟာကပတ်စံလေးဘတ်ငွေ300လောက်ကိုလှူတာကိုတည်ထဏာနေပြောပြရတဲ့အဆင့်ဆိုတော့ဟုတ်တယ်ဒါပေမဲ့ဒါကျွန်တော်တက်နိုင်တာလှူတာပါကျွန်တော်ချစ်လို့ကျွန်တော်ကိုယ်တိုင်လည်းဒီတင်းကြားချင်းအယံကိုဝမ်းသာပါတယ်တကယ်ဝမ်းသာပါအဲ့တော့ကျွန်တော်တက်ဖို့ချစ်တဲ့လောင်းနေတာလောင်းနေတာတက်ဖို့ချစ်တဲ့ဒီပြည်သူပါနိုင်ငံနဲ့လောင်းနေတာမယုံရင်ကြည့်လိုက်စခန်းတစ်ခုခုတိန်းတန်ထိပြီးဆိုရင်အဲ့ဒီမချိုးမချင်းဒီစောက်ဖက်နဲ့လေအဲ့ဒီစောက်ဖက်နဲ့ကျော်စိုးကပြောမဟုတ်ပါဟုတ်ပါတခုခုဘယ်လိုပြောလဲစိတ်ချတဲ့ဟာပေါ့ဒီစခန်းတိန်းတန်ထိွားလို့စိတ်ချကြနေတဲ့သူတို့စစ်တပ်ထောက်ခံတဲ့ဖုတ်ခွေးတွေအတွက်ကောအဲ့စစ်ခွေးတွေအတွက်ကောစိတ်ဓာတ်ဖြေပေါက်ရအောင်လို့အဲ့လိုမဟုတ်မမှန်တာတွေပြောပြီးမျက်နှာမချုံမချင်းပြောရင်းနေမခံတိမခံတာဖြစ်ပြီးတော့ဒါပေမဲ့အပြုံးလေးအခုလိုပေါ့တိန်းတန်ထိလို့ပါသွားလေဒါမပုံနေကြည့်တယ်ဗျာဒီချက်တိကြကြည့်ရင် Telegram ဝင်ကြည့်လေလိန်လို့မရတဲ့ဟာကြီးဟုတ်တယ်မလားဒီလက်ကတည်းကအဆုတ်နေတာကြည့်လေဒီဖက်ကတည်းကပကောင်တွေပါလေခွေးတွေကဟမ်အကောင်တော့ uniform နေနဲ့လေသူတို့စစ်ခွေးတွေပဲမိထားတာလေဟုတ်တယ်မလားရှင်းနေတဲ့ဟာကြီးကိုတိန်းကထိွားတယ်တိန်းကထိွားတယ်လေတိန်းကထိတော့ဘာတွေဖာကြအောင်လို့လေဟမ်မချိုးစခါတိန်းကထိပြီဆိုအဲ့ကောင်ရုပ်ကိုကြည့်အဲ့လိုမချိုးမချင်းရုပ်နေကြောက်ကြောက်ကြောက်ကဲဒါလေးကောသူတို့ကိုစင်းတော့တွေ့ပြီအဲ့တော့အချမ်းမှတ်တယ်ကြီးတယ်အကြီးကြီးတွေ့တာလို့လားနော်ကျွန်တော်ကလည်းအဲ့ဒီကဓာတ်ပုံကိုကြည့်ရတာဓာတ်ပုံကြီးတော့
ဓာတ်ပုံတွေကြည့်လို့မရဘူး Telegram channel ထဲမှာ video file နဲ့ကြည့်တယ်လေအမှပြီးတော့အကုန်လုံးကိုရိုက်ကြထားတယ်ကွာဟုတ်တယ်ဟုတ်တယ်ခွေးတွေထိုင်းနေကြတာအကုန်လုံးဓာတ်ပုံတွေမကြည့်နဲ့လေဓာတ်ပုံကြည့်လို့ရတဲ့ခက်ကမြမလေးမြဝတီမှာကြံပေးခဲ့ပြီအခုဒီနေ့ခက်က video file နဲ့တိုက်ရိုက် video file ကိုကြည့်ပြီးတော့ဟုတ်လားဟမ်တော့ကြောင်စိုးရောအဲ့လိုမျိုးပေါ့နော်ပင်လယ်ဘူးကြာတော့မှတော့လိန်နေသေးတာပေါ့နော်ဆိုတော့ဓာတ်ပုံတွေမှာကျွန်တော်တို့ဒီတနက်တည်းကအပြည့်စည်တနက်တည်းကကျွန်တော်သိတယ်ကျွန်တော်သိတယ်ဒါကြောင့်အဲ့တနေ့ကိုကျွန်တော်အရင်လဲကျွန်တော်မတင်ဘူးဟာအခုရတဲ့တနက်တည်းအပြည့်စည်ပြီပေါ့အော်အေးပါအေးပါအေးပါမှတ်ထားလိုက်မယုံလားယုံကြရမလားသူပြောရယုံလားအေးယုံလဲယုံလဲနော်တနာပါလားယုံပေးလိုက်ပါနော်ခလေးတနာပါလားယုံပေးလိုက်ယုံပေးလိုက်သူကတအားကြီးလုံခိုင်းနေတာယုံပေးလိုက်တနက်တည်းအဆုတ်တည်းအဆုတ်အဆုတ်တည်းဟုတ်ပါတယ်ကဲဒီပါတိပြတော့ကြာနော်တွေးပါစေတတိယမှာဆိုတာသူတို့ကစီစီနဲ့ဖြုံးမိနဲ့កောင်လေးလားကွယ်ကျွန်တော်ပြည်တယ်ဘူးမှာတောင်းထားပါပဲဒီလိုမျိုးဆောင်နေတက်ပေါ်လိုက်အားလုံးကိုကျွန်တော်ကုသိုလ်လို့ကိုယ်ယူပါတယ်အားလုံးပေးခဲ့ပါတယ်ပြီးတော့ကျွန်တော်မြို့ကန်ဒီမြို့ကန်ဒီရောကလေးကအားလုံးကိုကျွန်တော်ပေးပြအောင်ပို့ထုတ်ပေးတော့နိုင်ခဲ့ပါတယ်အားလုံးကိုရှင်းပြတင်ပါတယ်အဲ့တော့အချမ်းမတ်သမားတွေနော်အချမ်းမတ်သမားတွေမင်းတို့တို့ကမျက်နှာကိုကြည့်ဒီမှာလည်းဟောမြင်နေရှိဘူးမျက်နှာကိုကြည့်လိုက်မချိုးမချင်းနဲ့ရင်ထဲကမခန့်ကြည့်မခန့်ကြဖြစ်ပြီးတော့အမှန်တကယ်အောက်မှာအမီးနေတာရှိထားတာအဲ့မဲ့လော်ဘီဆိုတဲ့အတိုင်းကြည့်တယ်မလားလော်ဘေးတာလော်ဘေးတာစိတ်ကကြမှာဆိုလို့သူဘက်ကကောင်းနေလို့ဟမ်ကြည့်သေးရောအချိန်တိုင်းတာတခုတော့အချိန်တိုင်းတာတခုရောက်ရင်တော့ပွဲရပြီးတော့မှဖြစ်ပါတယ်တော့အားလုံးရှင်းတယ်ပါအချမ်းဖက်သမားတွေအတွက်မြေမရှိတာမဟုတ်ဘူးဒီလားမင်းတို့တို့အချိန်တိုင်းတာတခုပြီးလို့ရှိရင်မင်းတို့ဘယ်နေရာကိုသွားမလဲဘာတွေလုပ်မလဲဟမ်နိုင်ငံသားပြေးလို့မရဘူးနော်ဒီမိုကရေစီအရေးလောက်တဲ့လူကိုအာဏာရှင်တွေဖမ်းရင်နိုင်ငံတကာကိုလုံးဝင်ပေးတာဒီမိုကရေစီအရေးကိုဖျက်ဆီးတဲ့အောက်တန်းသားတွေကိုကဘာမှပြင်းမဲ့နေရမရှိဘူးမင်းတို့ထင်တာတရားတို့ရက်ရှာတို့မင်းတို့လက်ခံမထင်တာမရဘူးနော်တိလားအဲ့တော့အချိန်တိုင်းတာတစ်ခုပြီးလို့ရှိရင်ဘဒုကဘာလဲဆိုတော့တိရအောင်တိလားလုံးလုံးဆက်မင်းပြောသလိုနော်ဒီနေ့ခင်မှာတရင်တစ်ခုတက်လာတယ်ဆိုရင်ဒီ Facebook တို့ TikTok တို့ YouTube တို့ကြတော့ Twitter တန်ရုံပုံပြီးမြင်လို့မရအောင်ဒါပေမဲ့ Telegram ကြတော့မြင်လို့ရအဲ့တော့လက်ရှိပင်လယ်ကူးတိုက်ပွဲတိမ်ပွဲမှာ Video File တွေနဲ့တကွာအားလုံးကိုပြည်သူချပြတ်ထားတာလေဟုတ်လားအမကင်ထားတဲ့တနက်တွေအတုတွေလားဟုတ်လားအဲ့တနက်တွေကမတုံးလို့မရဘူးလားအမမိထားတဲ့ကိုယ်တွေကပါနေတယ်ဘေးကင်းနေဆိုတာပါတယ်မင်းတို့ viewer မှုလို့အပေါ်ကနေအကောင့်တွေကနေလက်ညှိုးထိုးပြီးအောက်ကိုပင်တိထိုင်းနေတဲ့စစ်ခွေးတွေဘေးကင်းတာဟုတ်လားလော်ဘီဆိုတာအဲ့တော့မလိုပါဘူးဗျတကယ်မင်းကစစ်တပ်ကိုစေတနာရှိတယ်ဆိုလို့ရှိရင်ကိုယ်စစ်တပ်ရဲ့အားနည်းချက်တွေထောက်ပြဟုတ်တယ်ငါတို့တွေစစ်တပ်ပိန်းတာထိကြစစ်တပ်အောက်မှာထောက်ပံ့တဲ့ပြည်သူမရှိတော့ဘူးငါတို့တွေဘလို့လုပ်တင်တယ်ငါတို့ကပြည်သူလက်မခံတော့အဲ့တော့ပြည်သူလက်ခံတော့ငါတို့ကပြည်သူစကားကိုနားထောင်တင်တယ်ဒါမှလားငါတို့တက်မတော့နေရာရမှာစစ်မှန်တဲ့စေတနာရှိမယ်ဆိုရင်တို့လော်ဘီရတယ်အဲ့လိုတော့ဒါပေမဲ့မင်းတို့ကတကယ်တော့စစ်တပ်ကိုဖြစ်စည်းတယ်မှားနေတဲ့စစ်တပ်လမ်းလွဲနေတဲ့စစ်တပ်ဒီစစ်တပ်ကလမ်းလွဲနေတဲ့ပြည်သူနဲ့စန့်ကျင်ဘက်ကိုတွန်းနေတယ်မင်းတို့ကိုယ်နဲ့တည်းတည့်ရတာနဲ့မတားပဲနဲ့အနောက်ကနေတွန်းပေးတယ်ဆိုတာကမှားတဲ့မှားအောင်မင်းတို့လုပ်တာဟုတ်တယ်အဲ့ဒီစစ်တပ်ကိုလူတုံးစားလို့မရအောင်ညောင်းတဲ့ကြောက်လောက်တဲ့တရခန်းကြီးဘယ်လိုလဲဆိုမင်းတို့လိုစစ်တပ်ထောက်ခံတဲ့အောက်တန်းသားတွေမင်းတို့ကစစ်တပ်ကိုဖြစ်တာတိုင်းပြည်ကိုဖြစ်တာကျင်းရလားအဲ့တော့မင်းတို့ကတကယ်စစ်တပ်ကိုစေတနာရှိတယ်ဆိုရင်ဒီစစ်သားတွေရဲ့လူနေမှုအစ်တန်းမြင့်မားလာအောင်နော်ဒီစစ်သားတွေအတွက်နော်ဘဝအမတ်ခံချက်တွေရှိအောင်ဒီမိုကရေစီစနစ်တော်ဟာမျိုးမှာမင်းတို့ပါဝင်တင်တယ်ဒီမိုကရေစီတိုင်းပြည်ဖြစ်သွားတဲ့စစ်တပ်မှန်ကန်များအကုန်လုံးအစ်တန်းမြင့်တဲ့စစ်တပ်ပဲရှိတယ်ကမ္ဘာပေါ်မှာဟုတ်တယ်ဒါပေမဲ့အာဏာရှင်လက်အောက်မှာနေတဲ့စစ်တပ်တွေလက်ရှိမင်းတို့ထောက်ခံနေတဲ့မြန်မာစစ်တပ်ကြီးကျုံဆုပ်တဲ့တရက်စီကတော့ပျော်ရွှင်လေးတဲ့အောက်ကစစ်ကိုကြီးကဟမ်မြန်ကိုရီးယားစစ်တပ်ကြီးဒါပေမဲ့မြန်ကိုရီးယားစစ်ခေါင်းဆောင်ကဒီသူလူတို့ကနေကြအောင်လုပ်ထားပြီးမဲ့သူစစ်တပ်မှာခဲရဲလက်လက်ကိုကဘာနဲ့ရင်မောင်းတန်းနိုင်အောင်တိစောက်ထားတယ်တူမိသားစုကိုဂျိုးတို့မခိုးဘူးမြန်မာပြည်မှာမင်းအောင်နိုင်တမိသားစုကိုခိုးထားကုန်တယ်ဟုတ်တယ်ဒါလိုဟာမျိုးကိုမင်းတို့ကမှားနေမှတိရတန်းနဲ့အနောက်ကနေမှားတဲ့မှားအောင်တွန်းပို့တာဒီမင်းတို့စစ်တပ်ကိုချစ်တာမဟုတ်ဘူးမင်းတို့ကစစ်တပ်ကိုဖျက်ဆီးနေတဲ့တရားခံတယ်ကဲဒါကတော့ကုစည်းပြီးဖြစ်ပါတယ်နော်မကျွန်စိုးဦးရဲ့ပြောင်းလဲပြောင်းစားအကွက်တွေအားလုံးကနှုတ်တိပိတ်ရိုက်လိုက်ပေါ့နော်အာကျောဆိုးကတော့တိတ်ပြီးတော့ဟောင်းနေမှာမထင်တော့ပါဘူးเนาะအဲ့တော့ကိုစီပြောတဲ့ဟာလည်းအမှန်တည်းဖြစ်ပါရဲ့เนาะအခုချိန်မှာဆိုရင်တော့တော်လိုက်တက်ဖွဲ့တွေကတချို့သောနေရာတွေကိုပြန်လဲတိတ်ပိုက်ထားနိုင်ပြီပေါ့เนาะအဲ့တော့ဒီအိမ်ပိုင်ရှင်တွေလာရောက်နေထိုင်လို့ရပါပြီဆိုပြောထားတဲ့ဗီဒီယိုဖိုင်လေးပေါ့เนาะသဘောကျလို့ကြည့်ကြည့်အောင်เนาะတူဒီမှာတွေ့တာအိမ်နေပြည်သူအိမ်နေမှာပြည်သူအိမ်နေအများကြီးပဲကဲနောက်နေ့ပြည်သူတွေလာနေလို့ရပြီเนาะကဲဒီမှာတခါပြောလိုက်မယ်ကိုယ်အိမ်ပိုင်ရှင်လူတွေနောက်ရက်လာနေလို့ရပါပြီနောက်ရက်လာနေလို့ရပြီတိုက်ပြီးပါပြီเนาะမခြုံနေကြီးပဲအဲ့မဲ့ခြုံတော့ရှင်းရအောင်ခြုံတော့ရှင်းမပေးခဲ့တော့ဘူးเนาะတိုက်တာတိုက်ပြီးပါပြီစစ်ခွေးတွေစစ်ခွေးတော့တိုက်ခဲ့ပြီလေခြုံတော့မရှင်းပြီးတော့ဘူးလေအချိန်မရလို့စစ်ခွေးတွေရှင်းပြီးပါပြီနောက်ရက်ကြမှာကိုယ်အိမ်မှာကိုမျက်တွေလာပြီးတော့ရှင်းလို့ရပြီเนาะမျက်တွေရှင်းလို့ရပြီနေလို့ရပြီဟမ်ပါ
ထုတ်တယ်မစစ်ခွေးတွေရှိရရတယ်ထုတ်တယ်လမ်းမှာပုံထားလိုလိုလဲလို့ရှိရင်ယူပါမှာထုတ်တယ်ထားထားမိုင်းထုတ်တယ်တော့မဟုတ်ဘူးနော်ရိတ်ကထုတ်တယ်လိုလဲလို့လာယူကြားလာလက်လိုလဲလို့ရှိရင်လာယူလက်အရှင်းမှာကော်ဖီရှိရယ်ရွှေဖူးကော်ဖီတွေငါချောက်တွေပဲတွေစံတွေလိုလဲလို့ရှိရင်လာယူပါစကန်းနဲ့မှာအများကြီးပါပဲတော်လိုက်တစ်ခွေးတော့ easy ပဲနော်ဒီခါလေးပုံလုံးလို့ပြီးသူလို့ပြန်ပေးနေရနော်ဟာမအိမ်နေအိမ်ကြီးအိမ်ကောင်းလေးကြီးပဲနော်ဗာမြေခြုံနေစီးသွားပြီခြုံနေစီးသွားပြီမှာစစ်ခွေးတွေပြေးမှာနေတယ်ပျော်တိုက်ပြီးသွားပြီအိမ်ကြီးအဲ့လောက်ကြီးအိမ်ကြီးမပြည့်စည်ဂိမ်းနေမပြည့်စည်တော့ခွေးပြေးပေါ့ဝယ်ပြေးပဲပြေးသွားတယ်မနောက်တော့ကြာရင်ကိုယ့်အိမ်မှာကိုယ်မြက်တွေပါလာရှင်းလို့ရပြီဟုတ်ပြီလားနော်ပြောရရင်မှာစကိုင်းနဲ့တွေပါရှိသေးတယ်စကိုင်းနဲ့တွေပါအစားရှိသေးတယ်နော်စကိုင်းနဲ့တွေပါအစားရှိသေးတယ်အမဒီအိမ်ပါချင်းဘယ်လိုလဲညနေလာရှင်းပါညနေရှင်းပြီးနေလို့ရပြီကဲနောက်ထပ်ကြက်မှာတော့ကျွန်တော်ဒီပီတုစစ်၅កောက်ပေါ့เนาะမိုက်မိပြီးတော့မျက်စိတွေထိသွားတာပေါ့เนาะအဲ့တော့ဆေးကုတောက်ဖို့လည်းမရဘူးနမခတိုင်းမှုကိုเนาะလှော်နေတယ်ဒီပောက်ကုတော့ရဲ့ပြီးတော့ချက်လောက်ကြည့်ကြည့်အောင်เนาะပောက်မြို့နယ်မှာလူလူလိုက်ရှင်းလိုက်မယ်လိုက်ချလိုက်မယ်เนาะလိုက်ချလိုက်မယ်အဲ့တော့ဒီပောက်မြို့နယ်ပြီးလို့စစ်တွေမှာတတိရှိတယ်เนาะဟုတ်ပါပြီအလဲရဆိုလို့ရှင်းလဲဥစ္စာဒီတို့ကွေမှာဒီအကြမ်းဖက်ထောင်ထားတဲ့မိုင်းကြောင့်ပြုစေ၅ဦးလောက်ဒီမိုင်းမိတယ်ပေါ့နော်မျက်စိပညာထိတယ်လို့ကြားတရတယ်ဒါပေမဲ့ဒီနေ့ဒီချိန်ဒီဆေးကူတာမလုပ်ပေးနိုင်နေဘူးအဲ့တော့နမကတိုင်မူကြီးနဲ့ပခုတ်ကူတော့တတ်မှမူဒီဒီတို့ကွင်းရွာမှာဒဏ်ရနေတဲ့လူတွေကိုအမြန်ဆုံးဆေးကူပေးနိုင်အောင်အမြန်ဆုံးဆောင်ရွက်ပေးနိုင်ပါစေလို့ပောက်ကူတော်ဇူတော်မြေသာပို့တက်လိုက်ပါတယ်ဗျာနော်နမကတိုင်မူကြီးနဲ့မခွေးတိုင်းဝကြီးချုပ်မခွေးတိုင်းစစ်တန်လာချုပ်ဘုလုံးတော်ဝရှိပုဂ္ဂိုလ်များပေါ့ဗျာနော်နေပြီးတော့နတ်ဆက်ကတော်ဝရှိပုဂ္ဂိုလ်များလည်းကြတိနိုင်ပါစေပတ္တသာပြည်သူစေရွာတွေလည်းရိတ်ခါဟိုနော်ပို့နိုင်ပါစေလို့ဇီးပြာဒီတို့ကွင်းတို့ဟောလာတက်ကုန်းတို့တချို့ကုန်းတို့ဒီပဲဗျာဒီကိုကိုစုတို့ရာကြီးပြင်းတို့ရွှေဘုံသားတို့နော်အဲ့တော့ပေါ့မြုန်နယ်မှာရှိတယ်အစပါဘုံမူကြီးလည်းအတ္တိတရားရှိတော့ပါလို့ဦးစင်ကတော့ပြောချင်ပါတယ်နော်ရဟန်းရှင်လူတွေကမစားပြည်သူစေရဟန်းရှင်ပထမရဟန်းရှင်လူတွေကဒကာကြီးရဲ့လောက်ရဲ့ဒီကိုရှောက်တဲ့အတိုင်းနဲ့ဒီမြောက်ဖက်က PDI နဲ့ဒုဒကာကြီးတို့တွေဒီလိုလုံးနဲ့စီးတွေဒီဇယ်တွေရောက်မှဘွားညအချိန်မတော်သေးတာတွေဟုတ်လားနောက်ဒီနောက်ဆုံးအခုပြည်သူစစ်တရားပါဒကာကြီးတွေကိုဦးစင်းတို့စီကိုဆက်တွယ်ပြီးမှဦးစင်းတို့စီမှာလည်းတာဖိုင်နေရှိပါတယ်နော်အဲ့တော့ပြည်သူတွေရဲ့မျက်နှာကိုကြည့်ပါကိုကျိုးအတွက်မရှာပါနဲ့တဘိုးလေးသမားမလုပ်ပါနဲ့ကဲဒါကတော့ပတ်ကရုံးရဲ့ဗီဒီယိုဖြစ်ပါတယ်နော်အဲ့တော့မြင်တဲ့အတိုင်းပဲသူတို့ပြည်သူစစ်ကအဖွဲ့ဝင်တွေအဲ့လိုတရားရတယ်ဆိုဘယ်သူမှလည်းလက်ကြည့်တာမရှိဘူးနော်အဲ့တော့ဒါပြင်ထမင်းငတ်ဟင်းငတ်နေပါနော်အစာရေစာပြတ်တောက်တဲ့ရွာတွေလည်းမနေဘူးဖြစ်နေပါတယ်နော်အခုချိန်မှာတော်လိုက်တစ်ဖွဲ့တွေရတယ်ပါနော်ဒီပြည်သူစစ်တွေကိုအဓိကရှင်းလင်းနေတာတွေ့ရပါနော်မကြခင်တော့သူတို့ပြည်သူစစ်အမျိုးတွေပြုတ်ပြုံးလို့မှသိကြပါတယ်ဟုတ်ပြီကျွန်တော်နောက်ဆုံးမှကြည့်ရမှာကတော့ဒေါက်ဆန်းစုကြည်နဲ့ဒေါက်တာဇော်မြင့်မောင်တို့အင်တာဗျူးလေးပါနော်ဒီ2020လောက်မှာပါနော်ရွေးကောက်ပွဲအတိုင်းခင်မှာသူတို့ပြောထားတဲ့အင်တာဗျူးလေးပေါ့နော်ကျွန်တော်တစ်ချက်နားထောင်ကြည့်အောင်နော်အဲ့တော့ဒီမှာတခုသဘောကျတာကဒီဒေါက်ဆန်းစုကြည်တို့ဒီ LED ငားနဲ့တအုပ်ချုပ်တဲ့ကာလာအတွင်းမှာပြည်သူတွေစီရဲ့ပြည်သူတွေကပေါ့နော်အကြောက်တရားတော်တော်ယော့သွားတယ်ဆိုတဲ့အနေအထားကိုပြောထားတာတွေ့ရပါတယ်နော်အဲ့တော့အကြောက်တရားယော့သွားတယ်ဆိုတာအဲ့အချိန်တုန်းကတိတ်ပြီးတော့ဟိုမခံစားပြီမင်းအခုချိန်မှာဆိုရင်လူတိုင်းကခံစားရပါတော့ဒီအကြောက်တရားယော့သွားအောင်လုပ်နိုင်တဲ့အစိုးရဆိုတာတကယ်ပဲပေါ့နော်ဘလောက်အရေးကြီးလဲဆိုတာကျွန်တော်တို့သိလာပြီဖြစ်ပါတယ်နော်အဲ့တော့သူတို့အင်တာဗျူးလေးကျွန်တော်နားထောင်ကြည့်အောင်အဝင်ယူပြီးတော့မကြခင်မဲ့ရခိုင်ကိစ္စတွေဖြစ်နေတဲ့ပြဿနာတွေဖြစ်ပြီးတော့တော်တော်ငါတို့လည်းယုံကြရတာပေါ့နိုင်ငံအတွက်အဲ့တော့တနှစ်လောက်မပြည့်ခဲ့ပေါ့2018ခုနှစ်မှာအိန္ဒိယရာသားတယောက်ကမေးတယ်ဟိုဘာတုတ်တက်မှုလေးရှိတယ်ပေါ့ဒီ energy အစိုးရတောင်းယူရအဲ့တော့ချက်ချင်းပြောတယ်ဘာတခြားတုတ်တက်မှုတွေပါလေရတော့တင်းငန်းတိုင်းပါလေနဲ့ပြလို့ရတယ်နောက်ငါတို့ပထမတနေ့နေ့ကဆရာတိတဲ့အတိုင်းပဲဟိုအရှုပ်တွေကိုရှင်းတာနဲ့ပဲအချိန်နောက်ပို့တော့ကုန်တယ်ဒါပေမဲ့တိတိတသာမြင်နိုင်တာတော့ပြည်သူတွေအကြောက်တရားအနံ့ရော့သွားဟာဆရာစဉ်းစားကြည့်2019ခုနှစ်မှာဘယ်ပါတီကအဲ့လိုပုံချုပ်ပွဲရှင်နေညစတကောင်မှာဆိုစီဝေးလူရဲတဲ့အဆင့်ရှိပါဟာအပြည်သူတွေကလည်းတော်တော်ကိုအကြောက်တရားမြင်းများဆက်ဆံကိုရော့သွားတယ်မြင်းများဆက်ဆံကိုရော့သွားဆိုအဲ့ဒါလည်းမှတော့ဒီလိုပဲပြပြတာမတို့ရဲ့ဟို NLD ရဲ့အောင်မြင်မှုတစ်ခုလို့တတ်မှတ်ပြည်သူတွေအကြောက်တရားဓမ္မရော့သွားတဲ့ကိစ္စအကြောက်တရားရှိနေသေးပြီးတော့နိုင်ငံတကာနိုင်ငံတုတ်တက်ဖို့ဆိုရင်ဓမ္မကိုခက်မှာပါအဲ့တော့ဆရာအခုဆိုလို့ရှိရင်ဟို2015မှာလည်းအယူကောက်ပွဲကြောင့်ဖြတ်ခဲ့ပြီပေါ့နော်အခု2020အယူကောက်ပွဲကိုမျက်နှာမူနေတဲ့အချိန်မှာ
ီသူတွေကိုအကြည့်ကြပါမယ်ပြောချင်ပါတယ်အဆရာကအင်တာဗျူးလုပ်တာကျွန်တော်ကောင်းတယ်ခါတိုင်းရှင်ကအင်တာဗျူးလုပ်ခါအဲဟိုမီဒီယာတွေကကိုယ်အင်တာဗျူးလုပ်တာကိုယ်ကိုယ်မနေ့ပြန်ပြောအင်တာဗျူးလုပ်တာပို့ပြီးပြောစမ်းမဟိုပါတော့ဒီယာမပြောခင်ကျွန်တော်အဖွဲ့ဝင်ပေါ့နော်တာမန်အဖွဲ့ဝင်လို့ကျွန်တော်ပြောခဲ့ပါဒီ ordinary NLD အဖွဲ့ဝင်တခုအနေနဲ့ကျွန်တော်ဆက်ဝင်ခဲ့မြို့နယ်စီတောင်မှဖြစ်ဘူးမိုင်းအဲကျွန်တော်မြို့နယ်စီမဖြစ်ခင်မှာပဲအပန်းခံတယ်အဲကျွန်တော်ပြန်လွတ်လာတဲ့အချိန်ကျမှကျွန်တော်မြို့နယ်စီဖြစ်ပါတယ်နော်အဲအမရဗုဒ္ဓမှာမြို့နယ်စီဖြစ်ပြီးတော့မှတိုင်းစီဖြစ်ပြီးတော့မှ2013ရောက်မှကျွန်တော်ကဂိုလုံးမှုဆိုတော့ပြောရချင်တော့ NLD ပါတီတခုမှတစ်ဆင့်ချင်းတစ်ဆင့်ချင်းတက်ရတယ်မိုင်းခုံပြမတက်ရဘူးအဲ့ဒါလေးတွေကိုလည်းကျွန်တော်နောက်လူတွေကိုသိစေချင်နိုင်ငံရေးလုပ်တယ်ဆိုတာကဟိုကခဏရေးရှိရမယ်ဇွေးရှိရမယ်ဒီမန်းကျက်ရှိရမယ်နော်အဲ့တော့နောက်ပြတော့ယုံကြည်ချက်လည်းမဖောက်ပြတစ်ဆင့်ချင်းတက်ရမယ်ဆိုတာလေးတွေကိုနောင်မျိုးဆက်တဲ့လေးတွေကိုသိချင်ပါတယ်ဟုတ်ဟောဟိုဒီနေ့ကပြောပြသေးဖို့နော်ဟောဆက်ဟောဆက်ပြီးတော့လုပ်ထားပါ1988တကယ်တော့ဟော2010နောက်ပိုင်းမှာပါတီဥက္ကဋ္ဌဖြစ်တာဟုတ်တယ်မဒီဒီတောက်လျှောက်မှာဒီနေ့ပြောတော့တွေတွင်းဖို့နေနေအရင်တော့အမအနေဆိုလို့လာလာပဲခုအကြီးဆုံးဖြစ်သွားတယ်အကြီးဆုံးဖြစ်သွားတယ်အငယ်ဆုံးကနေအကြီးဆုံးဖြစ်သွားတယ်ဒါနဲ့အဲ့ဒီတော့ကလည်းအဓိကအလုပ်ဖြစ်ဖို့ပဲအခုလည်းအလုပ်ဖြစ်ဖို့ပဲနောက်ဆုံးကြတော့ဒါပဲအလုပ်ဖြစ်ဖို့ပဲခုဘယ်နေရာနေပြီးတော့အထည်ရောက်ဆုံးလုပ်ပေးနိုင်တယ်ဆိုတာအဲ့ဒါကိုအားလုံးကတယောက်ချင်းတယောက်ချင်းကြည့်ဖို့တို့တယ် NLD အဖွဲ့ဝင်တို့ကတော့အခုစဉ်လွယ်လွယ်လေးရဲ့ဟုတ်ဟိုလွယ်လွယ်လွယ်လေးလွယ်လေးနောက်တစ်ချက်ကျွန်တော်တို့2015မှာမျိုးသားဒီမိုကရေစီဖွဲ့ချုပ်အနာရပြီးတာဒီမိုကရေစီမျိုးစည်တွေကျွန်တော်တို့အပင်ပေါက်လေးစဖြစ်ပြီအဲ့တော့ဒီမင်းရှင်တန်ဖို့မှာကျွန်တော်တို့တာဝန်ရှိပါတယ်အဲ့တော့ပါတီတခုတည်းဒီဟာကိုဆောင်ရွက်လို့မရဘူးပြည်သူတို့တော့ကန်ထောက်ကန်လည်းပြည်သူတို့ကနေပြီးတော့ဒီဒီမိုကရေစီအပင်ပေါက်လေးရှင်တန်ခိုင်မြဲအောင်ဆောင်ရွက်ပေးရကျွန်တော်တို့ပါတီတွေကတော့စီးအောင်မဟုတ်အဲ့တော့2020ရွေးကောက်ပွဲကတိုင်းပြည်ရဲ့အလှည့်အပြောင်းတစ်ခုတည်းမကပါဘူးဒီမိုကရေစီအတွက်ပါခိုင်မြဲအောင်လုပ်နိုင်မှာဖြစ်တယ်အဲ့တော့ပြည်သူတို့မဲဟုမဲသွားကိုပေးရမဲပေးပြီးတော့ဒီမိုကရေစီခိုင်မာဖို့အွန်လိုင်းခိုင်မာဖို့ဆိုရင်ကျွန်တော် energy ကိုမဲပေးမှဖြစ်အဲ့ဒါဟာပါလဲဆိုလို့ရှိရင်ကျွန်တော်တို့မျှော်မှန်းနေတဲ့ညီမျှချင်းတိုင်းအသားတွေကိုပါလို့ပြည်ကျွန်တော်တို့ democracy federal ပြည်တော်စုတည်ဆောက်ဖို့အတွက်ကျွန်တော်တို့လက်ကတိပေးတာတည်ဆောက်ပါအခုအဲ့ဒါကိုလည်းကြိုးပမ်းအကောင့်တဲပုံနေပါအမှပြောပြောနေတဲ့စကားလို့9နှစ်တည်းနဲ့ကျွန်တော်တို့ဘာမှလုပ်လို့မရဘူးအဲ့တော့ဆက်ပြီးအောင်မြင်ဖို့လုပ်ကင်နိုင်မှုဆိုလို့ရှိရင်ကျွန်တော်တို့နောက်ထပ်ထပ်ပြီးရုံရုံကြည်ကြည်နဲ့ပြည်သူတွေကိုပြောချင်တာမဲပေးပါကျွန်တော်တို့ကတိကံပါလေတတ်နိုင်တယ်မြတ်ကိုစွမ်းညာဆိုရှိတယ်မြတ်ကျွန်တော်တို့ဆောင်ရွက်မယ်ဆိုတဲ့ကြောင့်လို့တည်ပါချင်ပါတယ်မိုင်းအဲအဲ့တော့ဆရာစောကိုကြည့်ပြီးလို့ရှိလို့ရှိရင် NLD မှာဒီလိုလူတွေရှိပါတယ်ဆိုပြီးတော့ပြည်သူလူထုကအားတက်နိုင်ပါတယ်ယုံကြည်နိုင်ပါတယ်စိတ်ချနိုင်ပါတယ်ဒီလိုမျိုးဒီလိုဆရာစောလိုမဟုတ်တဲ့လူတွေလည်းရှိပါတယ်ကဲနော်ဒါလေးကတကယ်သတိထားစရာလေးပေါ့နော်ဒေါက်တာဇော်မြင့်မောင်လိုမျိုးလူကောင်းတွေရှိတယ်လို့ဒီဟာဒေါက်တာဇော်မြင့်မောင်လိုမဟုတ်တဲ့လူကောင်းမဟုတ်တဲ့လူလည်းရှိတယ်ပေါ့နော်လူကောင်းမဟုတ်ဆိုတာကိုကျိုးအခွင့်အရေးအတွက်လောက်တဲ့လူလည်းရှိတယ်ဆိုတာကိုဒေါက်တာဆက်စုကအေဂရီကတိထားတယ်ပေါ့နော်ဒါပေမဲ့လည်းကျမတို့ကတော့နိုင်ငံတကာနိုင်ငံမှာအလုပ်လုပ်ပြဆိုလူမျိုးမျိုးနဲ့လုပ်ပါမယ်နိုင်ငံတကာနိုင်ငံသားတွေမှာလည်းအားလုံးကနေပြီးတစိတ်တည်းတဝိုင်းနဲ့မဟုတ်ပါနဲ့တကယ်အရေးကြီးလို့ရှိရင်တော့တွေးစီကြမယ်လို့ဆိုအယူကြည့်ပါတယ်ဒီ1990ခုနှစ်တုန်းကရောအဲ2010ကြားပြောက်ရောက်ပွဲတုန်းကရော2015တုန်းကရောအရေးကြီးတဲ့အခါမှာပြည်သူတွေကတကယ်ကိုတက်တက်ကြွကြွနဲ့ဆင်ခြင်တုံတရားနဲ့ကိုတွေးစီခဲ့တာဆိုတာကျွန်တော်တွေးခဲ့တာပဲမျက်စိဆုံးမိတ်ပြီးတော့တွေးစီခဲ့တာပေါ့ပါစင်ကျင်တုံတရားအရာလေးလေးချာချာချင့်ချင်ပြီးတော့ဘာလို့တင်လဲဘာလို့အောင်လဲဆိုတော့စိတ်ကကိုတေးချမွေးပြီးတော့ထောက်ခံခဲ့တာဖြစ်ပါလေအဲ့လိုလဲဆက်ပြီးတော့ထောက်ခံနေတယ်လဲညွှန်နေပါတယ်ကဲဒါတော့ဒေါက်ဆာစုကြည်နဲ့ဒေါက်တာဇော်မြင့်မောင်တို့ရဲ့အင်တာဗျူး2020လောက်ကအင်တာဗျူးလေးဖြစ်ပါတယ်เนาะအဲ့တော့ဒီခေါင်းဆောင်နိုင်ငံခေါင်းဆောင်တွေကပေါ့เนาะ Thai people ဘယ်လိုစဉ်းစားထားခဲ့လဲပေါ့เนาะအဓိကသူတို့ဒီနိုင်ငံဘလောက်တိုးတက်တပြီလဲလို့နိုင်ငံခြားမေးတဲ့အခါမှာသူကတခြားဟာတွေမပြောဘဲနဲ့ပေါ့เนาะအာယထားလမ်းတွေစောင့်နေမှာပြီးတခြားအဆောက်အဦတွေစောင့်နေမှာပြီးဆိုတဲ့ဟာမျိုးမပြောဘဲနဲ့သူပြောတဲ့ဟာတွေသဘောကျတာပါလဲဆိုတော့ PD တွေရဲ့အကြောက်တရားယောနေအောင်လုပ်နိုင်မှာပြီးဆိုတဲ့စကားလေးကတကယ်ပဲပေါ့เนาะအခုအချိန်မှာဆိုအရင်ပဲတန်ဖို့ရှိတာဖြစ်ပါတယ်အခုဆိုရင်ကျွန်တော်တို့နေ့တိုင်းမှာနေ့ရောညရောပါကြောက်လန့်နေရပါเนาะတချို့နေရာမှာဆိုရင်ဘယ်ချိန်ဘုံလာကျဲမလဲကြောက်နေတချို့နေရာမှာဆိုဘယ်ချိန်စစ်ကြောင်းလာထိုးမလဲဆိုတော့ကြောက်နေရတယ်တချို့နေရာတွေမှာဆိုဘယ်ချိန်ကိုယ်စစ်မှုထမ်းဥတွေလာခေါ်မလဲဆိုတာကြောက်နေရပါဘောเนาะအကြောက်တရားတွေတွတ်တွင်းနေတဲ့ဒီအချိန်ကာလကြီးမှာဗောနော်ဒီရဲ့ဒီအကြောက်တရားမရှိတဲ့ခန်းစားချက်မျိုးอ่ะဗောနော်တကယ်ပဲအရင်တန်ဖို့ရှိတာဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်တို့ဒီစစ်ကောင်စီကိုနှိမ့်နှင်းပြီးတော့มาตาเลยဗောနော်ဒီအကြောက်တရားเนี่ยပတ်သက်တဲ့အရာတွေကကျွန်တော်တို့มาပြန်ပြီးတော့ပြင်ဆင်အောင်မယ်ဆိုတာကိုပြောရင်းနေဗောနော်ဗီဒီယိုလေးကဒီလောက်ပါပဲเนาะအစားဆုံးကြည့်ပေးသူရောက်စတဲ့ကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ယူချမ်းသာခြင်းနဲ့ပြည့်စုံကြပါစေခင်ဗျာ